Hi everyone အားလုံးပဲမင်္ဂလာပါရှင်ကျမတို့တွေမတွေ့ရတာ3ရက်တောင်ရှိပါပြီ sister ကျန်တဲ့3ရက်ကစပြီးတော့ post တွေမတင်ဖြစ်ပါဘူးသင်ခန်းစာတွေလည်းမတင်ဖြစ်ပါဘူးဒီနေ့မှပြန်ပြန်တော့အစပြုမှဖြစ်ပါတယ်ပထမဆုံးသတင်းကောင်းလေးပါချင်ပါတယ်လာမယ့် September လ15ရက်ကနေစပြီး Zoom classes တွေရှိပါမယ်တနင်္လာအင်္ဂါဗုဒ္ဓကြပြီး6ရက်စလုံးဖြစ်တယ်ဒါပေမဲ့English basic grammar ကတနင်္လာဗုဒ္ဓဟူတောက်ကြနေတွေဖြစ်ပြီးတော့ Italian basic grammar ကတော့အင်္ဂါကြာဂရေးနဲ့စနေနေ့တွေဖြစ်ပါတယ်အချိန်တွေကတော့နက်နဲ့8နာရီနဲ့9နာရီည8နာရီနဲ့9နာရီဖြစ်ပါတယ်1 or 1ကျတော့ agreement လိုတာပေါ့ညှိဖို့လိုတာပေါ့အချိန်နော်ဒါကြောင့်မို့ဒီသတင်းကောင်းလေးကိုတငယ်ချင်းတွေလည်းပြောပြပေးဖို့မပြချပါနဲ့လွန်ခဲ့တဲ့3ရက်တုန်းကဆရာဘာပြောလဲဆိုနန်တွေကိုအနေကိန်းကနေအများကိန်းပြောင်းတဲ့အခါကိုနဲ့ဆုံးတဲ့နံတွေမှာ es သို့မဟုတ် s ထည့်ပေးရမယ်လို့ပြောခဲ့ပါတယ်။ tomato potato လို့မြင်ကြတော့ es တွေထည့်ပြီးတဲ့နောက် piano photo ကြတော့ s ထည့်ပေးရမယ်လို့စဉ်းသင်ခဲ့ပါတယ်။ comment တစ်ခုမှာမေးခွန်းတစ်ခုတွေ့လိုက်ရပါနော်။ o နဲ့ဆုံးရင် es ထည့်ရမယ်ဆိုတော့လေ es မထည့်ပဲ s ပေါင်းထည့်ပေးရတယ်လို့မှတ်ထားရမှာလား။အလွတ်ကျက်ထားရမှာလားပြောပြပေးနော်တဲ့ဒီမေးခွန်းလေးကအရင်ပဲကောင်းပါတယ်linguistics လို့ခေါ်တဲ့ဘာသာစကားဗေဒအရာဆရာတို့တွေ့ချာကြည့်ရအောင်ဒီ English basic grammar နဲ့ Italian basic grammar ကိုမသိခင်စစ်စစ်နှိဒန်းပြတဲ့အခါ Latin ဘာသာစကားနေပြီးနောက်ပြင်သစ် Italian Spain Portuguese အစရှိတဲ့စကားတွေဘာသာစကားတွေဆင်းသက်လာတယ်လို့ဆက်ပြောတယ်English ကတော့ Germanic အုပ်စု Germany စကားရဲ့အုပ်စုကနေဆင်းလာတယ်လို့ပြောတယ်။ဒါပေမဲ့ English နဲ့ Italian ဆိုပြောတယ်နီးရနဲ့ဝေးတဲ့တကယ်ချင်းလို့နီးရနဲ့ဝေးတဲ့ချစ်သူတွေလို့ပြန်ဆုံလိုက်ပြန်ကွဲလိုက်နေသူ့ရဲ့ဒီ grammar အရာပြန်ဆုံနေစကားလုံးတွေပြန်ဆုံနေပြန်ကွဲတယ်လို့လည်းခဏပြောမှုပါတယ်။ဒါပေမဲ့ဘာသာစကားတွေဟာတစ်ခုနဲ့တစ်ခုဘယ်လိုစီးဝင်နေလဲဆိုတာကိုကြည့်လိုက်ရအောင်။ tomato potato နော်အာလူးနဲ့ခရမ်းကျင်ဒီကသူကဘေးကနေဆင်းသက်လာ Spanish ဘာသာစကားကနေလာတယ်လို့ပြောပါတယ်။ဒါကြောင့်မလို့ tomato tomatoes potato potatoes ခေါ်ပါတယ်။ Greek ဘာသာစကားကနေပြီးတော့ဘာဆင်းလာလဲဆို hero သူရဲ့ကောင် echo ပဲ့တင်တယ်ဆိုတော့ hero heroes echo echoes လို့ခေါ်ပါတယ်။သူတို့ဟာဆိုလို့ရှိရင်ဒီသူတို့ရဲ့မူရင်းဘာသာစကား etymologyသူတို့မူရင်းဘာသာစကားအရ es ထည့်ပြရဖြစ်တယ်ဒီ mosquito တို့ mango တို့ကြတော့သူ့ရဲ့နီးကိုသူ့ရဲ့စီးရင်ကိုလိုက်ပြီးတော့ mosquitoes mango ဆိုပြီးတော့ထည့်ပြပါနော်နောက်အုပ်စုတစ်စုကတော့ဒီကတော့အပေါ်ကတော့ etymology ခေါ်တဲ့မူရင်းဘာသာစကားအရနော်စပိန်နဲ့ Greek ဘာသာစကားရဒါရဲ့ကြောင့်ဖြစ်တယ်ဒီဒုတိယအုပ်စု expert ရဒုတိယအုပ်စုကကြတော့ clipping လို့ခေါ်တဲ့အတူခေါက်ကြောင့်ဖြစ်တယ် piano ဆိုတာတို့စံပြလို့ခေါ်တဲ့အများကြီးကျတော့ s လေးပဲထည့်ပေးရဒါပေမဲ့သူအရှိကကျတော့ piano forte အီတလီမှာလည်း piano forte ပဲခေါ်ပါတယ်ကြောင့်ပိုနဲ့မဆုံးဘာနဲ့ဆုံးလဲ e နဲ့ဆုံးတယ်ဒါကြောင့်မလို့သူ့ကို pianos လို့ခေါ်ပါတယ် photo ဒါဓာတ်ပုံရဲ့အတူကောက်ကျွန်တော်က photos လို့ခေါ်တယ်သူ့အရှိကပါ photograph h နဲ့ဆုံးတယ်h နဲ့ဆုံးတယ် o နဲ့မဆုံးဘူးဒါကြောင့်သူ့ရိုးရိုးကလေးပဲ s ထည့်ပြရတာဖြစ်တာ radio ကျွန်တော်တို့ radio သူမှလည်းဘာဖြစ်လဲ radios ပဲထည့်ပေးတယ်ဘာဖြစ်လို့ radios ပဲထည့်ပေးလဲ radiogram radiography ဆိုတဲ့အရှိကောက်ကနေအတူကောက်ကိုပြန်ရေးထားတဲ့အကြောင်းဖြစ်တယ် videos သူကလည်းဘယ်ရလဲ video tape videogram ဆိုတဲ့ဒီနေရာနေပြီးတော့ဒီစကလုံးကနေပြီးတော့အတူကောက်ပြန်ယူထားတဲ့အကြောင်းဖြစ်တယ်နော်။နောက် zoo တိရစ္ဆာန်ရုံ zoo ဆိုတာ Greek ဘာသာနဲ့လာတဲ့စကားဖြစ်တယ်။ဟုတ်ဆိုတော့ကျွန်တော်အုပ်စုနှစ်စု꿰သွားပြီ။ o နဲ့ဆုံးပေမဲ့ es ကဘာလို့ထက် etymology လို့ခေါ်တဲ့မူရင်းစကားအရာထည့်ပြီးဒီကတော့ clipping လို့ခေါ်တဲ့အရှေကောက်ကနေအတူကောက်ကိုပြန်ရေးတဲ့အတွက်ကြောင့်မလို့ရိုးရိုးလေးပဲ s ထည့်ပြရတာဖြစ်တယ်နော်။ဒါစစ်ပြနေကြဘာသာစကားတွေကိုလေ့လာရအများများလဲစိတ်ဝင်စားဖို့ကောင်းပါတယ်ဘာသာစကားကနေပြီးတော့ကျွန်တော်စကားပြောတာလေ communication တွေဖြစ်လာတယ် conversation တွေဖြစ်လာတယ်အရင်စိတ်ဝင်စားဖို့ကောင်းတယ်ဒါကြောင့်မလို့တရားတွေကို
ဒီလွတ်ရအောင်မှတ်ထားတာတဲ့ဘူးတုတအနေနဲ့ယူထားဖို့ဆရာကတိုက်တွန်းပါတယ်နောက်ဗီဒီယိုတစ်ခုမှပြန်ဆောင်ကြပါမယ်